เสียပြန်ပြီးဖះကလေးတာတီတို့ရွာနေတော့ဆယ်တိုင်းလောက်ဝေးတာပေါ့ဆယ်တိုင်းဆိုတာမိုင်း20ကိုပြောတာဗျရွာနာမည်ကဖះကလေးတဲ့ရွာဦးမှာထုံးဖြူဖြူနဲ့ခြေရောင်းစည်ကြီးတစ်စုရှိတယ်ဗျစည်ကြီးကတော့9000ပြည့်စည်ကြီးပါလက်ရကမြင်နာနဲ့ကိုတည်တယ်ဗျတော်တော်ကိုရှေ့ကျတဲ့လက်ရပါအဲ့ဒီမှာဖះလေးကိုအစွဲပြူပြီးဒီရွာကိုလည်းဖះလေးရွာပဲခေါ်ကြတာဗျဖះလေးရွာကရွာဝင်လန်းတောင်ဘက်ကုန်းမြင့်လေးပေါ်မှာတည်ထားတာဗျတချို့ကတော့ဖះလေးကုန်းမြင့်လို့ခေါ်ကြတယ်ဒါပေမဲ့ရွာခံလူတွေခေါ်တာကတော့ဆရာပြေကုန်းလို့ခေါ်တယ်အဲ့ဒီကုန်းမော်တက်ပြီးအဋိဌံဝင်တဲ့ဆရာတွေအစီအရင်လုပ်တဲ့ဆရာတွေဒီကုန်းမော်ကရုပ်ပြက်ဆင်းပြက်ဆင်းပြေးရတာတယ်ဗျပြေးရပြီဆိုရင်လဲနောက်ကိုတောင်တစ်ချက်လက်မကြည့်ရဘူးဆိုပဲနောက်လက်ကြည့်တဲ့သူကတော့တအားလန့်ပြီးနာနဲ့ယူရတာလေဗျဖိုးသူတော်ကြီးတယောက်တည်းဗျလူတယောက်တက်လာသလိုဖះကုမော့ကိုလေကားကနေတက်လာတာဆိုပဲပြီးတော့ဖះရဲ့စနေတောင်းမှာအခင်းလေးခင်းပြီးဖះရှိခိုးတာလေဗျဖះပေါ်မှာရောက်နေတဲ့ဆရာကလည်းသူ့လူသူ့လောက်တာပေါ့အဋိဌံပရိစိတ်ရင်စိတ်မဲဒါမှမဟုတ်အင်းချခြင်းချမယ်စေဖျောင်းနိုင်စီရင်ခြင်းစီရင်မယ်ပေါ့ဗျာကိစ္စပြီးရောမယ်ဆိုတာနဲ့ဖိုးသူတော်ကသူယူလာတဲ့ကြီးစီထထုတော်တာပဲဗျို့အဲ့ဒီကြီးစီတံကိုကြားရတဲ့လူတိုင်းဟာတဖြည်းဖြည်းကြောက်လာတယ်ဆိုပဲဘာကိုကြောက်မှမသိကြောက်လာတာတဲ့ဗျာဖိုးသူတော်ကလည်းသူ့ရဲ့ကြီးစီကိုမနာရန်ထုတော်တာပဲတဲ့နောက်ဆုံးတော့ဆရာရိဖះကုန်းလေးဘော်ကရုပ်ပြက်ဆင်းပြက်ကိုပြေးဆင်းကြရောတယ်ဗျို့တချို့ဆရာကဖះကုန်းလေးရောက်ကိုရောက်တော့ဖះဘော်ကိုပြန်ပြီးလက်ကြည့်ရဆိုပဲ9000ပြည့်စည်ပြီနဲ့အမြင့်အတူတူပဲတဲ့ဗျာအရက်9000ရှိတဲ့ဖိုးသူတော်ကြီးဖះဘုံမှာမမကြီးရက်ပြီးတော့မျက်လုံးပြူးပြူးကြီးနဲ့ကြည့်နေတာဆိုပဲဗျအဲ့ဒါကြက်တည်တည်ပြီးဆက်ကြည့်နေလို့ကတော့လက်ထဲကကျေးဇူးကိုထားထုတော်တာပဲတဲ့ဗျာအဲ့ဒီအချိန်မှာအကြောက်လုံးနေတဲ့ဆရာလဲခွေကနေလဲကြပြီးသတိတွေပါတယ်လစ်သွားတော့တာပေါ့ဗျာဖះလေးကုန်းကကျေးစီတန်နေကြားပြီဆိုတာနဲ့သွားကြပါဦးဟဲ့ဖះလေးဘက်ကကျေးစီတန်နေကြားနေလို့ဖုံးသူတော်ကဘာလို့နေပြန်ပြီလဲမသိဘူးသွားကြည့်ကြပါဦးဟဲ့လူကြီးတွေအော်ကြားဟစ်ကြရင်နဲ့ရွာတွေကယောက်ျားလေး9ယောက်ဖះလေးကိုမပြည့်တက်ကြည့်ရတာတဲ့ဗျဖះဘုံမှာဖိုးသူတော်တော့မရှိတော့ဘူးတဲ့သတိမေ့နေတဲ့ဆရာကိုခေါ်ပြီးရွာထဲမှာနှမ်းနှဲ့ယူကြရတာဆိုပဲအဲ့ဒီဆရာတွေဆိုတာလဲသတိရသွားရင်ရှက်ပြီးတော့တန်းပြန်ကြတာဆိုပဲဗျဖះလေးရသားတွေကိုယ်တိုင်လဲဒီဖိုးသူတော်ကိုကြောက်နေကြတာဗျဖះကိုမော်ကိုတယောက်တည်းနှစ်ယောက်တည်းမသွားဝင်ကြဘူးဖះပန်းလဲတာတို့ဖះရှင်ပြင်တပြက်စီလဲတာတို့ဆိုရင်တော့၄50ယောက်သွားပြီးလှုပ်ကြရတာလေဗျဖះလေးရသားတွေလည်းကြိတ်ပြီးဆရာရှာနေကြတာဗျဒီဖိုးသူတော်ကိုသူတို့ရွာကဖះကနေနှင်ထုတ်ချင်နေကြတာဗျဒါပေမဲ့သူတို့ရှာလာတဲ့ဆရာတွေလည်းဖိုးသူတော်ရဲ့ခြေစီကိုမခံနိုင်တော့အလေလေကွဲကွဲပြေးရရတာကြီးပဲတဲ့ဗျဖះကလေးရွာသားတွေကဇွဲတော်လှုပ်ကောင်းဗျဒီကိစ္စကိုနည်းနည်းမှလက်မလျှော်ဘူးဆရာပဲပတ်ရှာနေကြတာဖះလေးမှာကျုံနဲ့မြို့ချောင်းအတူတူတက်ခဲ့တဲ့ငကြော်ဆိုတဲ့ကောင်တစ်ကောင်ရှိတယ်ဗျတရက်တော့ငကြော်ကျုပ်စီကိုဆိုက်ဆိုင်မြဲမြဲကိုရောက်လာတာဗျဟာဟဲ့ကောင်ငကြော်ဝမ်းသာလိုက်တာတကယ်ချင်းဟာကျုပ်ငကြော်ကိုတွေ့တော့တော်တော်ကိုဝမ်းသာသွားတာဗျဒီကောင်လဲကျုပ်လိုပဲဝမ်းသာရှာပါတယ်ထုံးစံအတိုင်းပေါ့ဗျာသူမိဘအကြောင်းအလုတ်ကန်အကြောင်းရွရွအကြောင်းနေမိကြပြောကြတာပေါ့ဗျာပြီးတော့မှငကြောကစောစောကကျုပ်ပြောခဲ့တဲ့ဖះလေးရွာကဘိုးသူတော်စီအကြောင်းပြောပြတာဗျို့ကျုပ်တော်တော်အံ့ဩသွားတယ်ဗျာတတိငါခုလာတာမင်းကိုလာပိတ်နာပဲတကယ်ချင်းဟေးမင်းကငါ့ကိုလာပိတ်နေဟုတ်လားငကြောအေးလေတတရားမင်းသည်နေကငါတို့ဖះလေးမှကြော်နေတာပါကွာဟာငကြော်ကလေငါကဆရာမမဟုတ်တာကွာဆရာတို့နဲ့ရှောက်လိုက်ပြီးဆက်စုဘူးတာပဲရှိတာကွာအခုမင်းပြောတဲ့ဘုသူတော်စေက
တော့ဆရာနဲ့ရမယ့်ပုံမပေါ်ဘူးကွ။အဲကောင်တာတီကငါတို့ကလည်းအဲ့ဒီဖိုးသူတော်ကိုနှင်ထုတ်ပေးဖို့မင်းကိုလာခေါ်တာမဟုတ်ဘူးကွ။ငါတို့အဲ့ဒီဖိုးသူတော်ကိုနိုင်မဲ့ဆရာကြီးတယောက်ရွာကိုပြင်လာခဲ့ပြီ။ဒါပေမဲ့အခက်အခဲကဒီလိုကွ။ဒီဆရာကြီးကအသက်လည်း80ကျော်ပြီ။မျက်စိကလည်းတတော်ကိုမှုန်နေပြီ။နားကလည်းတတော်ကိုလေးနေပြီကွ။ဒါပေမဲ့ပညာကတတော်ထပ်ပုံရတယ်။အဲ့ဒါသူ့ကိုဖះကုန်းမော်တွဲခေါ်သွားပြီ။သူနဲ့အဖော်လိုက်ပေးမဲ့သူတယောက်လိုနေတာ။ရှာလို့မရဘူးဖြစ်နေတာကွ။ငါတို့ရွာသားတွေကလည်းတယောက်မှဒီဆရာကြီးနဲ့မလိုက်ရဘူးကွ။ငါကအဆဆိုပါတော့ကွာ။ဩဒီလိုလားဒါထက်မင်းတို့ဆရာကြီးရဲ့နာမည်ကဘယ်သူလို့ဥတုံနေကွ။ဆရာတုံလို့ခေါ်ကြတယ်။ငငယ်ကတော့သူလည်းနေတကလှဲ့ပြီးစေးကူလာတဲ့ဆရာတယောက်ပဲကွ။ငါလည်းဒီဆရာကြီးရဲ့တပည့်လို့ပြီးလာရမယ်ဆိုပါတော့။ဟုတ်တယ်တငယ်ချင်းငါတို့တရားလုံးဒီဖိုးသူတို့အတွက်တော်တော်ကိုဆင်းညစ်နေကြတာကွကြောက်လေအရန်ကြောက်နေကြတာပေါ့ကွာဖះမှလည်းအရင်လိုလူသူအရောက်ပေါက်သိမရှိတော့ဘူးကွတော်တော်ကိုခြောက်နေပြီဒီဖိုးသူတို့အနေသားကသိမလွယ်ဘူးထင်လို့ပုပ္ပယုံចောင်းကကျုပ်စရာတော်ကိုအချိုးចောင်းလျှောက်ပြီးသစ်ဆုံးတောင်းဝေးယူလာခဲ့တယ်ငကြော်လာခေါ်တဲ့လှင်းနဲ့ပဲကျုပ်လိုက်ခဲ့တာဗျဖះလေးရွာရောက်တော့ညနေဆောင်းနေပြီကျုပ်ငကြော်တို့အိမ်မှာထမင်းစားတယ်စားတော့ပြီးမှတကြီးဥပါဆိုအိမ်ကိုလိုက်ခဲ့ရတယ်ကျုပ်တကြီးရင်ရောက်တော့ဩမောင်တာတွေကဒီတငယ်လားတကြီးကကျုပ်ကိုမေးတယ်ဆရာတုံးခေါ်တဲ့အဖိုးကြီးကကျုပ်ကိုသူ့အနာခေါ်ပြီးကျုပ်ကောင်းနေတခုံးနေကိုလက်နဲ့ဆန်းကြည့်တယ်မောင်တာတေဒီကိစ္စကိုအချိန်မဆွဲပဲဒီညပဲမြန်မြန်ရှင်းပြရမယ်ကွယ်မောင်တာတေမောင်တာတေကျုပ်ရဲ့တပည့်လို့ပေါ့ပြီးရင်ကျုပ်ခိုင်းတဲ့အတိုင်းရဲရဲဝံ့ဝံ့သာလို့ကွယ်ဘာမှမကြောက်နဲ့ဟုတ်ကဲ့ဆရာကြီးအေးကျုပ်ကမျက်စိကလည်းမမြင်နားကလည်းမကြားဆိုတော့မောင်ကပဲကျုပ်ဝိညာဉ်ကထိုင်ပြီးမျက်နှာလေးပါးတွေကိုပြော့ပြမှဖြစ်မှာကွပြီးတော့မောင်တာတေလိုရမှာတွေကျုပ်ပြောမယ်ဒီဖိုးသူတော်တစေကလူလူသွားလာနေတဲ့နေဆိုတာအတိတ်ဘဝကသူလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေကလည်းရှိနေတာ ው ကွသူအမြဲဆောင်ထားတဲ့ခြေစီကလူဘဝတုန်းကအလူခံရင်သူထုတဲ့ခြေစီကြီးကွအဲ့ဒီခြေစီကတိတ်ထိအစွမ်းနေဝင်နေတယ်တစေဘဝမှာသူကအဲ့ဒီခြေစီကိုပြန်ရသွားပြီးဒီခြေစီရဲ့တိတ်ထိအစွမ်းနေကိုတလွဲတုံးနေတာကွမောင်တာတေမှတ်ထားရမှာကကျုပ်ဂါရာတွေရွတ်တဲ့အခါဒီဖိုးသူတော်ကိုတရားကြည့်နေ၏ကွတချိန်မှာသူငှက်ကြသွားလိမ့်မယ်မောင်တာတေကအဲ့ဒီအချိန်မှာပြေးပြီးတော့သူ့ခြေစီကိုလူယူလိုက်ကွပြီးရင်ဟောဒီကျိုးနဲ့ခြေစီကိုဇောက်ထိုးပြန်ချီလိုက်ဗျာခြေစီကိုဇောက်ထိုးဘယ်လိုပြန်ချီရမလဲဆရာကြီးခြေစီရဲ့နှွေးရနှစ်ဖက်မှာဟောဒီကျိုးတစားစီချီပြီးဆွဲလိုက်ရင်ခြေစီကဇောက်ထိုးဖြစ်ရောဘောကွဩသိပြီဆရာကြီးသိပြီဒီကျိုးကရိုးရိုးကျိုးမဟုတ်ဘူးကွတိမ်ဝင်ထားတဲ့ကျိုးပြီးရင်တော့ဒီကျေးစီလက်ခတ်ကိုယူထားသူ့စီကလူးတဲ့အခါကျေးစီပဲလူးရမှာနော်လက်ခတ်လူးစရာမလိုဘူးဒီလက်ခတ်ကရွာဦးရွာပြားမှာပေါက်တဲ့နရဲညောင်မင်ကအသားနဲ့လှုပ်ထားတာကွဒီလက်ခတ်ရဲ့ကျေးစီကိုစောက်တိုးထူးရမှာမောင်တာတေမှတ်မိရဲ့မဟုတ်လားမှတ်မိပါလေဆရာကြီးကဲဒါဆိုရင်သွားစို့ဖျောင်းနိုင်တုတ်တွေအမွေးနိုင်တုတ်တွေလွေထဲထည့်လျောက်ခဲ့ကွဖះလေးရွာသားတွေကဆရာတုံနဲ့ကျုံနဲ့ကိုဖះကုန်းအခြေကြီးတော့လိုက်ပို့ပေးကြတယ်ဗျကျုံရဲ့ဆရာကြီးကဥတုံဆိုတဲ့နာမည်နဲ့လိုက်အောင်လက်ကတုံတုံနဲ့ပရိတကုန်းကင်ထားတယ်ပြီးတော့သူ့အတန်တုံတုံနဲ့ဖះရှိကိုတယ်ဗျဟောလာပြီပြောလာပြီဖះကုန်းမို့ကိုခါခန်းကန်းကြီးနဲ့တက်လာတာဗျကျုံစိတ်ထဲမှာဖိုးသူတော်ကြီးဆိုတော့ဝဝကြီးများလာလို့အခုတက်လာတဲ့ဖိုးသူတော်ကတော့ပင်ပင်ရှိရှိခါခန်းကန်းကြီးဗျအော်မဲလက်ထဲမှာတော့ခြေစီကိုတည်တည်ချာချာကင်ထားတာပြို့လယ်ဘေးမှာဇီးပြူတီလုံးလို့ရှိတဲ့စိတ်ပရေကြီးတကုံဆွလို့ဗျအော်မဲဒီတစီကလူအတိုင်းသွားလာနေနေတာပြို့မသိရင်သူ့ကိုလူလိုပဲထင်ကြမှာကြည်စမ်းဗျဆရာကြီးနဲ့တရံလောက်မှာထိုင်တာဗျသူ့မှာပါတဲ့ပိတ်ဖြူအခင်းလေးကိုခင်းလိုက်တာဗျတစီကကျုပ်ကိုမသိမသားတစ်ချက်စောင့်ကြည့်တယ်ကျုပ်ကဇေဒီကိုမော့ကြည့်နေခြင်းအောင်ဆောင်းလိုက်တယ်မောင်တာတေကျုပ်ကားရီဆက်ရောက်ရတော့မှလားကျုပ်ကဆရာကြီးနားကိုသွားပြီးလက်ကုပ်လိုက်တယ်ဆရာကြီးနဲ့ကျုပ်လမ်းမှာကလေးကလှုပ်လာတဲ့အချိတ်ဆက်ပေါ့ဗျာဆရာကြီးကနားလုံးဝကြားတော့တာမှမဟုတ်တာဟောရွပီပြို့ရွပီဆရာကြီးကားရီဆက်ရွပီဖိုးသူတော်တစီကလည်းလေဘင်းကပရေကြီးပြုတ်ပြီးစိတ်နေတာဗျကျုပ်ကတော့တစီကိုမျက်စိမပြတ်ကြည့်နေတာဆရာကြီးကကားရီရွတစီကပရေကြီးစိတ်ပေါ့ဗျာကောင်းကြီးစိတ်ငိုက်ဆိုင်ကြပြီးနိုင်နေပြီဗျသူ့ပေါင်ပေါ်မှာတင်ထားတဲ့ခြေစီကိုကျုပ်ပြေးယူလိုက်တယ်လက်ခတ်တော်မြူဘူးလေဗျာ
ဆရာကြီးရဲ့နှယဲညောင်သားနဲ့လှုပ်ထားတဲ့ခြေစီလက်ခက်ကကျုပ်ခါကြတဲ့မှာထိုးရတာလေဗျာဆရာကြီးပေးထားတဲ့တင်ဝင်ကျိုးနဲ့ခြေစီကိုခတ်မြန်မြန်စောက်ထိုးချလိုက်တယ်ပြီးတော့ခါကြကညောင်သားလက်ခက်ကိုယူပြီးအစင်းသင်းလှုပ်ထားလိုက်တယ်ဗျဟောဘုသူတော်သစေတတိကွင်သွားပြီဗျအင်းငိုင်းနေရာကနေစက်ခနဲ့ဖြစ်သွားပြီသူ့ပေါင်ပေါ်မှာတင်ထားတဲ့ခြေစီကိုကောက်ကင်လိုက်တယ်ဒါပေမဲ့ခြေစီ
ဟုတ်ငွေနဲ့မတထားရလိုက်တယ်ဒါတွေကိုကျုပ်ပေးမြင်နေတာလေဆရာကြီးကတော့မြင်နေမမြင်ကြားလည်းမကြားဆိုတော့ကာထာတွေပဲရွတ်ဖတ်နေတာအဗျဘုသူတော်တဆေကြီးကဆရာကြီးကိုသူ့ရဲ့ပရိကြီးနဲ့ရိုက်ဖို့ပြေးတာပြီဗျဒီချိန်မှာပဲကျုပ်ကျေးစီကိုထုတ်လိုက်တယ်ကျုပ်တက်မှာဒီတစ်ခါပဲကျေးစီကိုစောက်ထိုးထိုးဘူးတာဗျအတန်ကြီးကတမျိုးပဲဗျဒါစေတုံးငွေရက်သွားတယ်ကျုပ်ကမျက်လုံးပြူးချင်းနဲ
mà bây giờ thu lại đi. Ha, phụ tử đôi chứ, xin một đôi đôi vũ bia, đôi người này của gia toàn đấy. Chỗ này, thì chỉ thị sáu số của, sát thủ này bia, này giờ nhà ông ta lấy khăn này, à xem mà bây giờ thu được là bao bia. Ho, ta sẽ rất rất đông này bị biểu, cho nó chỉ thị của sát thủ lại đấy. Ha, ta sẽ đủ rau thành trái lại bị biểu. Ông mà, anh ấy chỉ bị xe chỉ của tha tha đom lỗ chỉ này là biểu, mà chỉ thị biến bị. Ha, à đang cho đại biểu, ta sẽ cả chỗ của sai chỉ này đấy.就嘞，叫人嘛，生意那批批，这对女偏爱他那婆呀。这是我出来的，谁才叫他路批来的？这是我批批出来婆呀。就咱家的嘛，他老公啊，就是要被来的，得送单位来，人家他弟弟呀。就我哭哭噜噜啊咯，得送枪，光光地端嘛婆呀。得送门锁了，那陪我过来送茶杯，干活伢的一边呀，那是那边伢的一边好不？就当。那关系关闭都有呀啦，艾丽的手拿来留他的当回里边，毛大的，这是一个酒拿过来，下一年嘛，有的的多少，下一年没问他看，就比如来，普通的这个来留这边，就讲了，那这个姐姐早出过，没别处理他我边，就下一个，咱来东家过来的，那下一个他的吃杯定给他里边，下一个嘞，他我包多嘞。就这次找着我，他出来的。哈，这设计别比别比别比，陪阿公公阿内先别比。这天我那头的，谁阿他妈瑞个，离陪阿公公阿先别哦，面露开的破肚了的设计。卡机刚刚刚刚呢，先别多别有。弟弟看了，谁阿别比陪阿哩毛多有无？这谁别比陪阿哩撇多别无呀？弟公公谁阿比公路靠些阿姆罗无别？这谁比公路为靠罗别？就个自家的地来比，就是储备来的。比着下几个人呢，那吃够来的。多比两块忙大的，多怕比下几个多比有。就个下东西拿拿拿，就个下东西拿拿我改不了，看起就奥表来的。哎，大叔先多有个乖，就都亲戚都开来的，陪伢里个留的我，米表比可来比着忙大的耶。就个来几的个，俺让路人呢，他们给偷比。小白狗碰来碰来溜边来的，好，小白看来吃边边的，看那里头小大的皮鞋狗么狗，苏苏黏黏的在哪家的，这鸡巴手嘞扒拉拉狗边，小大的个皮鞋里也是没尿不嘛，表内没有在穿家的，皮鞋也龙白多嘛嘞，皮腰内里来比穿家的，小白个苏苏黏黏在那家路就穿起来的，哈，小大的小白狗特别精灵家了哦，皮鞋嘛嘞。每日听到有表，看那里头有好多的，培养那里头的油笔，他来来家的，培养过么的的，离开这对嘛吧，每日参加那表，普通的事业，几十年来看过，实际五种过而来家的，给啥阿龙比多少，培养离开的就有好变个的，就等个几个交呗，就过来那边不来那边，培养里有多的个，也敢看他的，这不麻烦了呢，明白？那是，半夜间，听见哦，松露波呀，就过来上班来家打表。